ViVO V27E ပါ RAM 8256ကို6သိန်းနဲ့လာပါတယ်တီလီကွန်ကာဗာအပျော်လေးပါပါမယ် Type C 66W charging ကောင်ပါပါမယ် V27E ရဲ့ back cover အသားနားလေးပါ design သွင်းနေရတော့ ViVO V series ရဲ့ထုံးစံတိုင်း fluoride AG glass နဲ့လုပ်ထားတာဖြစ်တဲ့အတွက်တော်တော်ကိုလှတယ်နောက်လက်ရမထင်အောင်လဲလုပ်ပေးထားတယ်ပေါ့တော်တော်မိုက်တယ်နောက်ဘက်ချမ်းရဲ့ကင်မရာဆက်တဲ့ဒီဇိုင်းအနေထားကတော့ V27 5G နဲ့တပုံစံနဲ့လို့ပြောလို့ရတယ်ပေါ့ဒီ V27E မှာမိုက်ဆုံးကာလာလို့ပြောလို့ရတာ perfect color လို့ပြောလို့ရတယ်သူ့ရဲ့ဒီဇိုင်းကတကယ် lavender ပန်းပွင့်ရဲ့ပုံစံ design shape တွေကိုဆွဲထားပြီးတော့အယောင်ပြေးလေးထည့်ပြီးထားတာဟာဒါယောက်ျားလေးကန်ကန်မိန်းကလေးကန်ကန်ပေါ့နော်ဟိုအတွင်တင်နဲ့လှတဲ့အနေထားတစ်ခုမှရှိတဲ့ဖုန်းတစ်လုံးလို့ပြောလို့ရပါတယ်ကင်မရာအနေနဲ့ကတော့64 megapixel main camera 2 megapixel macro 2 megapixel depth sensor ပါမယ်ပေါ့flash me ကိုတော့သူတို့ကတော့ aura light လို့သုံးထားတယ်ဒီ light လေးနဲ့ရရင် vivid ဖြစ်တဲ့ portrait ပုံလေးရိုက်လို့ရတယ်ဆိုပြီးတော့ vivo ကတော့အရင်ညွှန်ထားတယ်ပေါ့ဒီနေရာမှာတစ်ချက်ပြောစရာရှိတာတကယ်6သိန်းတန်ဖုန်းမှာ ultra wide lens လေးထည့်ပေးလိုက်ရင်တော့ feature ပိုစုံတယ်လို့ပြောလို့ရတယ်ပေါ့ဗျာ depth sensor ဖြုတ် macro ဖြုတ်ပေါ့နော်ultra wide lens မပါတာတော့ဒီကောင်ရဲ့အားနည်းချက်တစ်ခုလို့ပြောလို့ရတယ်ဖုန်းရဲ့အထူအနေနဲ့ကလည်း7.7mm ပဲထူပြီးတော့အလေးချိန်က186 gram ဆိုတော့အရင်မလေးဘူးမထူဘူးဆိုတဲ့ဖုန်းတစ်လုံးဖြစ်တယ်အဲ့တော့အပေါ်ဘက်ချမ်းမှာလည်း mic port လေးပါမယ်ဘယ်ဘက်မှာတော့ volume up down power button အောက်ဘက်ချမ်းမှာတော့ကျွန်တော် speaker တစ်လုံးပါမယ် type C port ပါမယ် mic ပါမယ်နောက် sync injector port လေးပါမယ်ပေါ့ဒီဘက်မှာတော့ကျွန်တော်လုံးဝပြောင်းအနေနဲ့ပြုလုပ်ပြီးထားတွေ့ရပါတယ်ကင်မရာဘန်ကတော့လုံးဝမထွက်တဲ့လောက်နီးပါးအနေထားမှာရှိတယ်ရှေ့ဘက်မှာတော့ V27 series ရဲ့ထူးခြားချက်လို့ပြောလို့ရအောင်ရခင်လို notch နဲ့မှုတ်တော့ပဲနဲ့ပန်ရှိုးနဲ့လာတာမိုက်တယ် display အနေနဲ့ကတော့ Samsung AMOLED display ကိုသုံးပေးထားတယ် screen size 6.62 inch Full HD Plus resolution 120Hz refresh rate support ပေးမှာဖြစ်သလို DCI-P3 လဲ color gamut လဲ support ပေးထားဖြစ်တဲ့အတွက်ရုပ်ထွက်ကတော့မိုက်မယ်ဒီ selfie camera အနေနဲ့ကတော့32 megapixel selfie camera ပါမယ်ပေါ့ကျွန်တော်ဆက်လက်လေးလုပ်ပြီးတော့ကြည့်ရအောင်ပါဒီနေရာမှာကျွန်တော်နည်းနည်းလေးတစ်ချက်ထည့်ပြောစရာရှိတာတော့ဒီချင်းလေးတွေပစယ်လေးတွေကတော့နည်းနည်းလေးတော့ထူတယ်ပေါ့ဗျာ6သိန်းဝန်းကျင်ဆိုရင်တော့နည်းနည်းတော့ထူပါတယ်ဒါပေမဲ့ဒီဈေးဝန်းကျင်အခြား Vivo Oppo နောက် Realme တွေကတော့ချင်းနေရအဲ့လောက်ပဲရှိတာ performance ဘိုင်းအတွက်ကတော့ဒီဈေးဝန်းကျင်မှာရှိတဲ့ Realme 10 Oppo Reno 8T တို့လိုပဲသူက Helio G99 နဲ့လာတယ်ပေါ့နော် MTK ရဲ့နောက်ထပ်ဖုန်းကို V27E လေးကိုနောက်ထပ်perfect ဖြစ်စေတဲ့အချက်ကတော့ကျွန်တော်တို့ဒါ mirroring ဈေးကွက်မှာနောက်ထပ် under display fingerprint နဲ့ဝင်ရောက်လာတဲ့ဖုန်းတစ်ခုလို့ပြောလို့ရပါတယ်အဲ့တော့ကျွန်တော်တို့ V27E ရော V27 5G ရောနှစ်ခုလုံးဟာနှစ်မျိုးလုံးဟာ under display fingerprint အသုံးပြုလို့ရတဲ့ဖုန်းတွေဖြစ်ပါတယ်အဲ့တော့ကျွန်တော် Vivo V27E လေးကိုเนาะရင်တွေ့ခံစားရမယ်ရုပ်ထွက်အနေထားလေးပေါ့เนาะဆက်လက်လုပ်ပြီးတဲ့အချိန်မှာ brightness ကတော့ကျွန်တော်ဒီမှာကြည့်လိုက်ပေါ့เนาะဒီမဲ့ဒါတဝက်လောက်ပဲရှိသေးတယ်နော်အဲ့တော့ကျွန်တော်တို့ဟိုနေပူထဲမှာတုံးနေဆိုရင်တော့တော်တော်လုံလုံလောက်လောက်လင်းတဲ့အနေထားတစ်ခုမှာတော့ရှိပါတယ်သူရဲ့ brightness အနေနဲ့ကတော့ကျွန်တော်ဖုန်းမှာပါတဲ့ 120Hz refresh rate လေးတစ်ချက်ကြည့်အောင်ပေါ့နော်အဲ့မှာဒီမှာကျွန်တော်တို့ screen refresh rate မှာဆိုပုံမှန်လာတော့ smart switch နဲ့ထားပေးတယ်ပေါ့ auto change ပေးတယ်ပေါ့ဗျာဘာမှမကိုကလုံးဝ power consumption နေခြင်းနဲ့ဟိတ်ဆိုတော့ 16Hz နဲ့ထားဒါမှမဟုတ်ကိုသုံးတဲ့ဖုန်းကိုအမြဲဆုံး smooth ဖြစ်ဆုံးသုံးခြင်းနဲ့ဆိုတော့ကျွန်တော် 120Hz နဲ့ထားပြီးတော့ကျွန်တော်တို့သုံးလို့ရပါတယ်ဒါကတော့ကျွန်တော်တို့စိတ်ကြိုက်ချိန်ကြီးအသုံးပြုနိုင်တယ်ပေါ့နော်နောက်ထပ်ကျွန်တော်ပါတဲ့ hardware ပေါ့ဒီမှာဆိုရင်ကျွန်တော် processor အနေနဲ့ MTK Helio G99 ကိုသုံးပေးထားတယ်ဒါ RAM 8256GB version ကိုမှကျွန်တော်တို့က memory extension 8GB ရတာဆိုတော့16GB အနေနဲ့သုံးလို့ရတယ် Android version 13နဲ့လာတယ် phone storage က 256GB ပေါ့နောက် Phantom OS ကလည်းကျွန်တော်13အနေနဲ့အသုံးပြုရမှာဖြစ်ပါတယ်ပေါ့ Vivo မှာအသုံးပြုနေကြ feature အားလုံးကတော့ပါပြီးသားနောက်ထပ်ကျွန်တော်ဒီနေရာမှာပြောစရာရှိတယ်ကျွန်တော်ရခင်မိတ်ဆက်ပေးခဲ့တဲ့ V27 5G နဲ့ V27E ကဘာတိတိကျကျကွဲသွားဆိုတော့ V27E ကိုဝယ်တော့လုံးဝ flat frame flat design ကိုသုံးရမှာပေါ့နော်ကျွန်တော်တို့ရှေ့နောက် flat frame ဟောပြီးရလဲ flat design ကိုကျွန်တော်တို့ကအပြည့်အဝသုံးရမယ်27 5G မှာဆိုရင်တော့အခုံးလေးကိုသုံးရမယ်အချင်းနေပါဇယ်တွေကတော့ဒီ V27E မှာနည်းနည်းလေးပို့ပြီးတော့ထူတာကိုကျွန်တော်တို့တွေ့ရပါတယ်အဲ့တော့ကျွန်တော်ကင်မရာလေးတစ်ချက်ဝင်ကြည့်အောင်ကင်မရာကတော့သူကကျွန်တော်တို့ဟိုနည်းနည်းလေးဈေးရောက်သွားတဲ့ဖုန်းအညီ64 megapixel တော့ထည့်ထားတယ်။နောက်ပါတဲ့ feature တွေအနေနဲ့ကတော့ကျွန်တော်တို့ဒီကောင်မှာလည်း night mode ပါမယ်။ portrait ပါမယ်။ photo ပါမယ်။ video ပါမယ်။နောက် micro movie ဆိုတာအခုနောက်ပိုင်း
ဒါကျွန်တော် Vivo phone နေမှာအတွေ့ရများလာတဲ့ feature တနည်းအားဖြင့်ပြောရင်တော့ကျွန်တော်တို့မိနစ်ပိုင်းလေးနဲ့တင်လို့ရတဲ့ video လေးတွေကိုတခါတည်း phone နဲ့ create လုပ်လို့ရတယ် edit လုပ်လို့ရတယ် micro movie စမ်းပြီးတော့ရိုက်ကြည့်ပေါ့ဗျာနောက်64 megapixel panorama နောက် document slow mo timeless pro မှုပါမယ် double exposure ကတော့ကျွန်တော်တို့နှစ်ခုထပ်ပြီးတော့ရိုက်တာပေါ့ဗျာ double exposure ဆိုဒီလိုပန်းပုံပါညာရှိတယ်သူပေးထားတဲ့ပုံတွေပေါ်မှာကိုယ့်ရဲ့ပုံကိုထပ်ပြီးရိုက်တဲ့ double exposure ပေါ့နော်အဲ့ဒီကောင်လေးပါမယ်နောက်တစ်ခုအနေနဲ့ကတော့ကျွန်တော်တို့ dual view ကselfie camera ရဲ့ main camera ရဲ့ကိုပြိုင်တူရိုက်လို့ရတာပေါ့နော်ဒါအနေထားကျွန်တော်မျိုးစုံပြောင်းပြီးတော့ချိန်လို့ရပါတယ်ဒီနှစ်ခုရိုက်တဲ့ဟာကတော့နောက်တစ်ခုအနေနဲ့ကတော့ကျွန်တော်တို့ပါသေးတော့ live photo ပါပါမယ်ပေါ့ photo မှုမှာတော့နေရာဒေသလိုက်ပြီးတော့ရိုက်တဲ့အနေထားမှာပို့ပြီးတော့ရုပ်ထွက်လေးပိုကောင်းရင်တော့ကျွန်တော် AI support လေးယူထားပါတော့ AI မှုလေးကိုဖွင့်ပြီးတော့ကျွန်တော်တို့ရိုက်ပြီးနောက်ဒီက flash light ပေါ့နော် flash light ကသူကကျွန်တော်တို့ကဒီ aura light လို့ခေါ်တာပေါ့နော်အမှန်တော့ flash တော့ flash ပဲပေါ့သူတို့ခေါ် aura light ပေါ့နော်အဲ့ကောင်လေးနဲ့ရိုက်ရင် vivid ဖြစ်တဲ့ color ရတယ်ဆိုပြီးတော့ဆိုတော့အရင်ကြော်ညာပါတယ်အမှန်တော့ flash ပါပဲဗီဒီယိုမှုမှာတော့ကျွန်တော် 1080p 13fps 16fps ပဲရမယ် 16fps ပြောင်းရင်တော့ကျွန်တော်တို့ Ultra Steady ဖွင့်လို့မရဘူးပေါ့နော်ဒီ Ultra Steady ကအလိုလိုပိတ်သွားတယ်အဲ့တော့ကိုကဒီ OIS ပါတဲ့ကင်မရာမှာ steady ဖြစ်အောင်ရိုက်ချင်တဲ့ hate ဆိုတော့ဒီ Ultra Steady လေးနဲ့ဖွင့်ပြီးတော့ရိုက်ပေးပါနောက် portrait ပေါ့နော် portrait ကတော့ Vivo V27 ရော V27E ရောအလွန်ကောင်းတဲ့အချက်ကဒီကျွန်တော် portrait မှုတွေမှာ style တွေပါတယ်ဗျာအဲ့ style တွေကကျွန်တော် low light လားဘယ်လိုပုံစံအနေထားမှာရိုက်ချင်တော့ကိုစိတ်ကြိုက်ပြီးလို့ရတယ်။နောက် make up effect တွေပေါ့နော် beauty poacher ဆိုရင်တော့ဘယ်လို post ပေးရမယ်ဆိုတဲ့ဟာတွေပေါ့အဲ့ဒါကတော့ Vivo fan တွေသိပြီးသားနေမှာပါနော်။ကျွန်တော်အထွေထူးမပြောတော့ဘူး portrait ကတော့ဘယ်လိုအနေထားဖြစ်တကယ်မိုက်အောင်ရိုက်လို့ရတယ်ပေါ့နော်။ကဲဟုတ်ပြီအဲ့တော့ကျွန်တော်တို့ပါတဲ့ကင်မရာတော့နည်းနည်းလေးစမ်းကြည့်အောင်ပေါ့နော်။ကျွန်တော် Vivo ရဲ့ထုံးစံတိုင်းသူ့ selfie ကင်မရာကော main camera portrait တွေရောကျွန်တော်အဆင်ပြေပြေရိုက်လို့ရတာကိုတွေ့ရပါတယ်။ဒီOK လောက်တဲ့အနေထားလဲကျွန်တော်စိတ်ကြိုက် aperture ကိုကစားပြီးလုပ်လို့ရတယ်ပေါ့နော်အဲ့တော့ကိုကပဲပြင်ပေါ့ကျန်တဲ့ကျွန်တော် studio ထဲမှာဒီကားပုံလေးတွေအယောင်အစုံကိုရိုက်ကြည့်တဲ့အနေအမှာတော့ပို့ပြီးတော့ကျွန်တော် saturation များတဲ့ color ဘက်ကိုသွားတာတော့တွေ့ရတယ်ကျွန်တော်တို့ရိုက်ခဲ့မှုတဲ့ V27 5G တက်တောင်သူက saturation များတဲ့အနေထားကိုရတယ်ရတဲ့ DD ကတော့ကင်မရာအနေထားကတော့မစိုးဘူးပေါ့နော်အပြီးဖုန်းတွေကတော့ကျွန်တော်အားပေးချင်တာတော့ portrait ရိုက်ချင်တဲ့သူပုံနှားလိုက်ရိုက်ချင်တဲ့သူအတွက်ဆိုရင်တော့ okay တယ်ဗျလူပုံတွေ portrait တွေရိုက်ဖို့အတွက် special ထုတ်ထားတဲ့ဖုန်းလိုဖြစ်နေတာ哦ဒီ mirroring C ထဲမှာပေါ့နော်ဒါကျွန်တော်တို့ဒီ Vivo V27E ရဲ့အတန်ထွက်ပါအတန်တော်တော်ကျယ်ဆိုတဲ့အနေထားမှာတော့ရှိတယ်ကျွန်တော်ပြောခဲ့တဲ့အတိုင်းပဲ speaker တစ်လုံးနဲ့ဖြစ်တဲ့အတွက်ကတော့ mono speaker အနေနဲ့ပဲလာတယ် base amp ကြတော့မစိုးဒါပေမဲ့6သိန်းတန် speaker အနေနဲ့ဆိုရင်တော့ပုံမှန်အနေထားပဲပေါ့နော်အရင်တိုးတဲ့ထဲတော့မပါဘူးdual speaker လေးနဲ့ဆိုတော့ပုံမိုက်တယ်ကျွန်တော်ရုပ်ထွက်လေးတော့နည်းနည်းလေးကြည့်ကြည့်အောင် Vivo V27E လေးမှာပြင်တွေ့ရမယ့်ရုပ်ထွက် color အနေထားပါ AMOLED display Full HD Plus resolution ဖြစ်တာနဲ့အညီရုပ်ထွက် color saturation color protection က mirroring နဲ့မှာတော့တော်တော်ကောင်းတယ်ဆိုတဲ့အနေထားမှာပါတယ်ဒါကျွန်တော် brightness ကတင်အောင်မတင်ရသေးဘူးပေါ့နော်အများကြီးဒီနော်တဝက်အနေထားရှိရတော့အများကြီးတင်လိုက်တဲ့ဟိဆိုရင်အများကြီးတင်လိုက်တဲ့ဟိဆိုအယောင်လေးပြောင်းကုန်လို့နော်ကင်မရာဖန်လေးထူတယ်နော် viewing angle လေးအများကြီးရတယ်နော်အဲ့တော့display ဘိုင်းကတော့တော်တော်အဆင်ပြေပါတယ်ဗျသူကျွန်တော်မြင်ရတဲ့ brightness တွေ contrast တွေနောက် color protection တွေကကောင်းတယ်ဆိုတဲ့အထက်မှာပါပါတယ်
ကဲအဲ့တော့ okay ပါเนาะအခုကျွန်တော်တို့မြင်တွေ့ခဲ့ရတာ V27E ရဲ့ရုပ်ထွက်အနေထားပါ display ကတော့ mid range phone တစ်လုံးအနေနဲ့တော်တော်ကောင်းတယ်ဆိုတဲ့အနေထားမှာရှိရဲ့ phone တစ်လုံးလို့ပြောလို့ရတယ် speaker ကတော့ပုံမှန်ပဲအတန်ကျယ်တယ်เนาะ base လည်းမဆိုတော့ပါပါတယ်ပါပါတာတော့ဒါပေမဲ့dual speaker ဆိုရင်တော့ပိုမိုက်တယ်ပေါ့ V27 5G တော့မပါခဲ့တာဒါကျွန်တော်တို့မှန်ခုံးထားတဲ့အတွက်ဟိုနည်းနည်းလေးဖုံးပါစေခြင်းတဲ့အတွက်မပါဘူးဆိုတာလက်ခံလို့ရပြီမယ်27E မှာ dual speaker ထည့်ပေးလိုက်တဲ့ဟေးဆိုရင်တော့ပို့ပြီးတော့ perfect ဖြစ်ပြီးတော့ပြည်စုံနဲ့အနေထားမှာရှိတဲ့ဖုန်းတစ်လုံးဖြစ်ပါလိမ့်မယ် V27E ရဲ့ mobile လေးချက်ဆော့မယ်ဟေးဆိုရင်ကျွန်တော် refresh rate high graphic height အနေနဲ့ပဲကျွန်တော်ဆော့လို့ရမှာဖြစ်ပါတယ်เนาะ V27E ပါကျွန်တော်ဒါတော့ V27E မှာ batch ဆော့ရင်ရမယ် graphic setting တွေအတူတူကြည့်မှာဖြစ်ပါတယ်graphic အနေနဲ့ကကျွန်တော် HDO high ရမယ် balance ultra smooth ultra ပေါ့နော် balance ultra smooth ultra HD high ပေါ့နော်အဲ့ဒါအမြင့်ဆုံးပဲရပါမယ် sensitivity နဲ့ gyroscope ဘယ်လိုအနေထားရှိတော့ကျွန်တော်နည်းနည်းလေးဝင်ကြည့်လိုက်မယ်ပေါ့နော် gyro ကတော့ကျွန်တော်ပေါ့ပါရှိရတွေ့ရပါတယ်အဲ့တော့ batch ဆော့ခြင်းတဲ့သူဆိုရင်လည်းကျွန်တော် gyro တော့ပေါ့တယ်ဗျာဒီမှာနော် gyro တော်တော်ပေါ့ပါတယ်အဲ့တော့ Reno 8T ရောVivo D V27 ရော gyro ပေါ့တာကိုတွေ့ရပါတယ်ပေါ့နော်ဒီမှာစိတ်သွားတိုင်းကိုပါရွှေ့လို့ရပါတယ်ပေါ့နော် okay လောက်ဆိုတော့ရအောင်ကျွန်တော်ဒီနေ့ Vivo V27E ကို unboxing လုပ်ပြီးတော့ first impression အနေနဲ့ပြောပြမယ်ဆိုရင် V27 series ကလုံးဝ design ပိုင်းအနေနဲ့အချိုးကွေ့ပြောင်းလဲတစ်ခုအနေနဲ့ဆိုရှေ့မှာအကုန်လုံး punch hole တွေနဲ့လာဖြစ်တဲ့အတွက်ကတော့အကုန်လုံးမိုက်တယ်နောက်ကင်မရာအားလုံးဒီလေ OIS support ပေးတယ်ပေါ့ဗျာ main camera တွေမှာရုပ်ထွက်အနေထားကတော့ Vivo ဖုန်းတွေရဲ့ပုံမှန်တိုင်းပဲ portrait မှာအပြည့်ပြောစရာမရှိအောင်ကောင်းမွန်စွာကျွန်တော်တို့ရိုက်လို့ရတာကိုတွေ့ရတယ်အယောင် color တွေအနေနဲ့ကတော့saturation များတဲ့ပုံကို V27E မှာတွေ့ရတယ် saturation များတယ်ဆိုတာ V27 5G တက်ဆိုင်ပေါ့နော်ပါဝင်လာတဲ့ 4600 mAh ကို 66W charging ကောင်းကြီးနဲ့အားသွင်းရင်19မိနစ်ဆိုရင်90%အားပြည့်ရဆိုပြီးတော့သူ့ရဲ့ site မှာညွှန်ထားတဲ့အတွက်လည်း battery ဘိုင်းအတွက်ကတော့လုံးဝ perfect ဖြစ်တယ်သဘောမကျတဲ့အချက်တစ်ခုအနေနဲ့ပြောရရင် Ultra wide လမ်းမပါတာတော့တိတ်သဘောမကျဘူးဘာလို့ဆိုတော့ Vivo ဆိုတာတကယ်ကင်မရာတွေရိုက်ဖို့သုံးဖို့အတွက်သုံးတဲ့လူများတာဖြစ်တဲ့အတွက်တော့ကောင်းတယ်မကောင်းတာဆိုတာထက် Ultra wide လမ်းလေးပါလာတဲ့ဟိတ်ဆိုရင်တော့ပို့ပြီးတော့ကင်မရာ setup က perfect ဖြစ်တယ်လို့ပို့ပြီးခံစားရစေမယ် speaker အနေနဲ့ဆိုလည်းကျွန်တော်တို့ dual speaker ပါလာရင်တော့လုံးဝ perfect ဖြစ်မယ် security ဘိုင်းအတွက် under display fingerprint ပါဝင်လာတာတော့အားလုံးသဘောကျမယ်ထင်ပါတယ်အဲ့တော့ဘယ်လိုပဲဖြစ်ပါဒီ Vivo တွေက V3 မှာ design ဘိုင်းအသွင်ပြင်နေပို့ပြီးကောင်းမွန်အောင်လုပ်လာသလို display ဘိုင်းမှာ punch hole နဲ့လာတာလည်းကျွန်တော်တို့သဘောကျတယ် dual speaker မပါတာ၄ကလွဲပြီးတော့ Vivo fan တွေအနေနဲ့ဒီဖုန်းကိုသဘောကျအောင်မဲ့ဖုန်းတစ်လုံးဖြစ်မယ်လို့ပြောရင်လည်းဒီနေ့ unboxing ကိုကျွန်တော်တို့ဒီမှာနေဆုံးပတ်ပါမယ်အားလုံးဘိုင်းမှာခင်ဗျာ